မေဟာတော့ ဘာလုံတာတော့ မင်းမြင်တဲ့အတိုင်းပဲဒီညက်ခံတာရ လင်း တောင်တစ်ခါ လင်းညက်ခံနေဆိုမေဒီနေ့ပူးထောင်တော့မေ ဘူးခါကြက်ကြက်တောင်လို့လူတောင်ရေခမ်းမတာ ဟုတ်တယ်ဒီလောက်ကြီးလင်းမတိုက်မှတော့မေရဲ့ ဟုတ်ဖဲ့တော့ နော် နေရထိုင်ရဆင်မပြေဘူး အဲ့ထဲအမေဒီမေထောင်က မကောင်းတာ မေပါ ဥဒုမကောင်းတာ ဥဒုမကောင်းတဲ့ထဲကိုထောင်ကတေလောက်အောင်တောက်နေတာမေဘာလို့ပါလဲသူ တူတွေးတူတာတောင်နေတော့လူမြန်မြန်တေးမြန်မြန်အေးတာပဲကို မျက်နှာလည်းအကြီးရိုးနေပြီလေ ငါပြောပါကြွကြွအိမ်နဲ့ခံပြီးပြန်မောလို့ ဟုတ်တယ် ဒါရှိတာ ဒီလောက်မေစောင့်မကစဲကောင်းတာ ဒီလိုပါပဲမတေးကန်စကြ9ရက်လောက်ဖျားပြီးမတေးကြမယ်တော့ ဒီမဲ့အမေလာလေးကျုပ်ကိုလေကျုပ်လက်ထက်မှာတကြဲမှမရှိပါဘူးစမလေးကိုအောင်စိုးတဲ့9နိုင်ခွဲရှိသေးရဲ့နော်မနက်9နိုင်ခွဲ ကိုအောင်စိုးတဲ့ကျုပ်ကမထားနိုင်တော့တုံးနေပြီတဲ့ဟွာတဲ့ဘာတဲ့ ဝါရဒီလေး ဝါယာဒီလေးတဲ့ကျုပ်ကိုအကျွေးယူပေးစမ်းပါတဲ့ လက်မရှိ ကိုမရှိမေကြက်တရေတုံနေထားနော်မေရဲ့ ခံငါမိနကားတခုပါတော့ဒီအတက်ပြောက်မစုံတော့ မေဒါအိမ်လက်နဲ့မခံနဲ့လို့အမေကိုကျုပ်ပြ ခံမှုလို့ပြောတယ်လေတရားခံမင်းနော် အကျုပ်ကလည်းပြောတယ်လေမောင်းထုတ်တယ်လေကျုပ်ကလည်း မင်းမထွက်သွားလို့ရှိရင်ဒီလိုလည်းမလာဘူးမင်းမတာထွက်တော့ဒီလိုအိမ်နေလိုက်သွားလေဦး လကတူကငါလကလက်နဲ့မခံဘူးကျုပ်ကို ဒီလိုအိမ်နေလိုက်သွားလေဦး မေ အဲ့ဒီပြောရင်ဟောရင်လည်းရိုက်နေ နေအောင်မေဒီမကျုပ်ပြောမယ်ဒီကောင်လေးကြောင့်မပြောမနဲ့နေတိုင်းနေဒီကောင်လေးတော့ကိုအဆုံးစနေရတယ် အဲ့ကောင်လက်စားလည်းမတန်နဲ့စားလည်းမစားနဲ့ စနေဒီမအမေကျုပ်ကိုလေအမေကိုချစ်တဲ့ဖန်လေးကလေကျုပ်ကိုပြောနေကြအမေ ဘာတွေပြောရတော့ပြောစား ဟောဗျာမေဒီမအေးကိုချွဲနာတဲ့အဲ့လက်စွပ်ဘူးနာတဲ့အမျိုးကျုပ်ကို ဝဲပေးနိုင်တဲ့ပါဝါရှိလို့ဝဲပေးမှလည်းဖြတ်ငါတော့ဝဲကြီး ဂတိနော် ဂတိငါပြောပါဂတိကတော့ဟာဒီမြေကြီးကမဒီကောင်စားလို့ပုံသွားလေဦးမ အမေ ဒီချက် အမေ ငါဂတိဒီချက်တော့ အမေဘေးကဂတိကညားနေပြီ ညာတော့မကုံတော့တာပေါ့ကွာ ဒီခါဒီတော့ကျုပ် တမီးကလည်းများများနဲ့ဖြတ်ငါလက်တွေ့သွားဝဲကြီးသွား မနှက်ပြမွဲမနှက်ပြကျုံမအောင်တစ်ဖက်ခါတွားဝဲမှာ သွား ဘယ်လောက်ပေးမှာတော့မေကျုပ်ကတစ်ချက်နော် တချက်ဆိုရင်ငါတိတ်တရားပေးမယ် ပိုးမှာလေ အပိုပဲစီလုတ်ချင်အားလုတ်ရခက် လုတ်ချင်မဘူးကျုပ်အမေတစ်ချက်ဖို့ပဲကျုပ်ပေး အေးပေးလိုက် ဂတိနော် ဂတိကတော့ဘာတီတော့မမင်းနဲ့မြေကြီးကမဒီကောင်စားလို့ကုန်လေဦးမယ်ငါမပြောချင်ဘူးသွားတော့ ဒီမအောင်မေရဲ့ကျုပ်ကမအားလို့မို့ပါမေကိုဟိုမေကိုကျုပ်ပြောရမယ်စကားတော့ကျုပ်မေ့သွားပါမေ စဉ်းစားအောင် စဉ်းစားဆိုအော်အမေဖန်လို့ပြောရစမှာငါတော့တကယ်ဝယ်ပြီးမားလို့အမေဂတိဖန်လေးကိုဂတိပေးလေဒီဘက်လက်ပြောပါမဆန်းရင်ကြီးရဲ့ လက်ကျမျက်နှာအရက်လေးမျက်နှာရှိတယ်များတိတယ်များဒိုတာသမီးရောငါရောအားပေးနေတဲ့ပရိတ်တာနော်တကယ်အစ်စ်အတီဘောက်ဝယ်ပေးမှာလက်ကျငါတော့မအားသေးလို့တဲ့တစ်ဘက်ခါတော့မှာတဲ့ငွေတိတ်တရားပေးမှာလုတ်ချင်အားလုတ်ခါတော့ ဂတိနော် ဂတိမြေကြီးတီစားတာမှငါတီချက်တော့မကြဘူး ပြီးတာပဲအဲ့ဆို တွား မေစိတ်တူအောင်လောက်ချောင်းတာ စိတ်ကတော့တိုးရတော့မှာတမေမေနဲ့ခေါ်နာကြောင်လေးမှုတယ်လို့